အလုံးမင်္ဂလာပါခင်ဗျာကျွန်တော်ခုပြောပြပေးသွားမှာတော့ Facebook မှာ music video တွေတင်တဲ့အခါမှာ copyright မိတတ်ပါတယ်အဲ့ကြလို့ရှိရင်အဲ့ copyright မိလို့ရှိရင်တခြင်းတန်တွေကိုဖယ်ရှားခံရတတ်ပါတယ်အဲ့လိုတခြင်းတန်တွေဖယ်ရှားခံရတယ်လို့ရှိလို့ရှိရင်မူလတခြင်းတန်ပြန်ပြီးရစေဖို့အတွက် restore လုပ်နည်းလေးကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်အခုမပြောပြခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ notify bell လေးကိုနှိပ်ပေးသွားကြပါဦးခင်ဗျာ။ရမောဥစွာကျွန်တော်ဒီ Facebook ထဲကိုအရင်ဝင်มาဖြစ်ပါတယ် Facebook ထဲမှာဝင်ပြီး Facebook ထဲမှာဒီအဲကျွန်တော်အခု copyright မိနေတဲ့ video တစ်ခုကိုဒါအရင်ဆုံးဒါရွေးချယ်လိုက်မယ်ပေါ့နော်။ copyright မိတယ်ဆိုတော့ဒီလိုစာတန်းလေးတွေပေါ်နေရမှာဖြစ်ပါတယ် copyright claim လို့ပါလို့နော်။အပေါ်ကနေပြီးတော့အဲ့လိုပုံစံမျိုးလေးပေါ်နေရမှာဖြစ်ပါတယ်။အဲ့တော့ဒီဗီဒီယိုဆိုလို့ရှင်လည်းအခု copyright မိနေတာဖြစ်ပါတယ် copyright မိနေရင်အဲဒီလိုဘာမှအတန်ကြာမှာမဟုတ်ပါဘူးအပေါ်မှာအဲ့လိုစာတန်းလေးကိုပေါ်နေရင်အဲ့စာတန်းလေးကိုနှိပ်ပေးလိုက်ပါအဲဆိုလို့ C detail ကိုနှိပ်ပြီးတော့ continue ကိုဆက်ပြီးတော့နှိပ်ပေးသွားမှာဖြစ်ပါတယ်ပြီးရင်မလည်း continue ဆက်ပြီးတော့နေပြီးတော့มาဖြစ်ပါတယ်နောက်တစ်ထပ်ပြီးတော့ continue set နေมาဖြစ်ပါတယ်ပြီးရင်အဲ့မှာ submit dispute ဆိုတာလေးကိုရွေးချယ်ရွေးချယ်ပြီးတော့ continue set နေမယ် open form ကိုနှိပ်မယ်အားသားကိုရွေးချယ်မယ်ရွေးချယ်ပြီးတော့အဲ့ blank လေးထဲမှာကျွန်တော်အခုလိုစာရန်လေးတစ်ခုပေါ့အင်္ဂလိပ်စာရန်လေးတစ်ခုကိုရိုက်ဖြတ်ပေးလိုက်มาဖြစ်ပါတယ်ပြီးရင်အဲ့အောက်ကစာတန်းလေးကိုကောက်ချစ်ပြီးတော့ submit ကလေးကိုနှိပ်ပေးလိုက်မှာဖြစ်ပါတယ်ပြီး close နှိပ်မယ်ဒါဆိုလို့ရှိရင်ရပါပြီကျွန်တော်ဒါနောက်ပြန်ထွက်လိုက်မယ်ပေါ့နော်နောက်ပြန်ထွက်ပြီးလို့ရှိလို့ရှိရင်ဒါခုနဗီဒီယိုပြန်ဝင်ကြည့်မယ်ဒါဆိုရင်အခုအတန်ပြန်ရနေပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါ